ဟုတ်ကဲ့ပါဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကကြတော့ဒါတူရကီအစိုးရနဲ့ဆိုင်တဲ့အကြောင်းအရာပါ။ဒါကတော့ဒီမြို့တော်ဝန်ပေါ့နော်28ဦးကိုတူရကီအစိုးရကနေပြီးတော့ရှားတို့ကနေထုတ်ပယ်လိုက်တယ်ဆိုတဲ့အကြောင်းအရာပါ။တူရကီနိုင်ငံနဲ့ကပေါ့နော်ဒီကာဒစ်လူမျိုးတွေအများစုနေထိုင်တဲ့မြို့ကြီးတွေမှာခန့်အပ်ထားတဲ့မြို့တော်ဝန်28ဦးကိုဒီတူရကီအစိုးရအနေနဲ့ရှားတို့ကနေထုတ်ပယ်လိုက်တယ်ဆိုပြီးတော့သိရပါတယ်။ပြီးခဲ့တဲ့ဒါဇွန်လတုန်းကဖြစ်ပွားခဲ့တဲ့ပေါ့နော်စစ်တပ်အာဏာသိမ်းမှုနဲ့ပတ်သက်ပြီးတော့ကြိုးကန်ခဲ့တယ်ဆိုပြီးတော့တူရကီအစိုးရကဆွဆွဲထားတဲ့အမေရိကန်ရောက်ပေါ့နော်ဒီဘာသာရေးဆရာဖြစ်တဲ့ဒီဖာတူလာဂူလီနဲ့ဒီဆက်နွယ်နေတယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ဒါမျိုးတော်ဝင်တွေကိုယာရုကနေထုတ်ပယ်ခဲ့တာလည်းပဲဖြစ်ပါတယ်ခင်ဗျ။ဟုတ်ပါတယ်ဒီမျိုးတော်ဝင်28ဦးကိုယာရုကနေထုတ်ပယ်တာတွေပြုလုပ်ပြီးနောက်ပိုင်းမှာပဲတူရကီအရှေ့တောင်ပိုင်းဒေသမှာပဋိပက္ခတွေကလည်းဖြစ်ပွားခဲ့တယ်လို့သိရတယ်။ဆူရက်မြို့မြို့တော်ခန်းမှာအပြင်ဘက်မှာဆန္ဒပြသူတွေစုရုံးရောက်ရှိလာခဲ့ဒီလိုရောက်ရှိလာတဲ့အတွက်ရဲတပ်ဖွဲ့ကနေလဲမျက်ရည်ရိုဘုံးတွေမိသက်ပိုက်တွေဒါတွေအသုံးပြုပြီးတော့လူစုခွဲတာတွေအထိပါလုပ်ခဲ့ရသေးတယ်လို့လည်းသိရတယ်။ဟက်ကာရီခရိုင်မှာဆိုရင်လဲဒုတိယမြို့တော်ဝန်တဦးအပါဝင်လူ၄ဦးကိုလဲတူရကီရဲတပ်ဖွဲ့ကနေဖမ်းဆီးထိန်းသိမ်းခဲ့သေးတယ်လို့သိရပါတယ်။ဟုတ်ပါတယ်ဒီမှာဆိုရင်ဒီယာလူကပေါ့နော်ဒီထုတ်ပယ်ခံရတဲ့မျိုးတော်အနေနဲ့ကဒါ24ဦးကိုတော့တရားမဝင်အဖွဲ့အစည်းဖြစ်တဲ့ကာဒစ်လုံသမားများပါတီ PKK နဲ့ဆက်နွယ်မှုရှိတယ်ဆိုပြီးတော့ဖမ်းဆီးခဲ့တာဖြစ်တယ်ဆိုပြီးတူရကီသတင်းဌာနတစ်ခုကနေပြီးတော့သတင်းဖော်ပြထားမှုတွေရှိပါတယ်နောက်ထပ်၄ဦးကိုတော့ဒီပြီးခဲ့တဲ့ဒီဇူလိုင်လတုန်းက15ရက်နေ့တော့ပေါ့နော်ဖြစ်ပွားခဲ့တဲ့စစ်တပ်အာဏာသိမ်းမှုနဲ့ပတ်သက်ပြီးတော့ကြိုးကန်ခဲ့တယ်ဆိုပြီးတူရကီအစိုးရကဆွဆွဲထားတဲ့ဂူလီနဲ့ဆက်နွယ်နေတယ်ဆိုပြီးတော့ဖမ်းဆီးခဲ့တာဖြစ်တယ်ဆိုပြီးလည်းပဲသတင်းတွေကဆိုထားပါတယ်ဟုတ်ပါတယ်တူရကီအစိုးရကတော့အခုလအစောပိုင်းမှာအရေးပေါ်ဥပဒေဒေါက်ကိုအသုံးပြုပြီးတော့မြို့တော်ဝန်တွေကိုယာဒူးကနေဖယ်ရှားခဲ့တာဖြစ်ပါတယ်ဒီလိုမျိုးထုတ်ပယ်ခဲ့တဲ့မျိုးတော်ဝင်နေနေရာမှာဆိုရင်တော့တူရကီအစိုးရကိုယုံကြည်တဲ့လူတွေကိုအစားထိုးပြီးခန့်အပ်သွားမယ်လို့တူရကီအစိုးရဘက်ကတော့ကြေညာချက်ထုတ်ထားပါတယ်။တူရကီအစိုးရဟာဆိုရင်အာဏာသိမ်းမှုအလွန်ဖျော်ခွင်းမှုတွေမှာတရားသူကြီးတွေအစိုးရအရာရှိတွေကျောင်းဆရာတွေတက္ကသိုလ်မဟာဌာနမှုတွေနဲ့လုံခြုံရေးအဖွဲ့ဝင်တွေအပါအဝင်လူပေါင်းနေတဲ့9,600ကိုယာဒူးကနေစိုင်းငံ့ထားပြီးတော့လူပေါင်း9,000နီးပါးကိုတော့ယာဒူးကနေထုတ်ပယ်ထားခဲ့ပြီးလဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒါကတော့တူရကီနိုင်ငံမှာပေါ့နော်ပြီးခဲ့တဲ့လပိုင်းတုန်းကစစ်တပ်အာဏာသိမ်းမှုဖြစ်ပြီးနောက်ပိုင်းမှာဆိုလို့ရှိရင်နောက်ဆက်တွဲရရှိထားတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးခဲ့တာပေါ့